လောက်ထိလူကာပြီးတော့ဟုတ်ဘူရှီဦးမတ်တေအလုံးယောက်ကြားထဲကနေပြီးတော့ခေါင်းတိုက်သွင်းယူကိုကြိုးစားမှာတိကျကမမှန်ဘူးခင်ဗျာပေးဖို့ကြိုးစားမှာတော့မိမိရဲ့ကစားပေါ်တွေရှိနေတဲ့အတွက်တစ်ချက်လှည့်လိုက်ရတဲ့အနေထားမှာပြန်ပြက်ပြီးတော့ခုဗီနန်တင်းရပြန်ရလာပြီခင်ဗျာတီတူရဲ့တန်ဝင်းရဲ့လက်ကနေဘာသာမပြတ်ထွက်တော့ချိန်မှာအနိကကမကြိုးစားတယ်ကိုးသွားပြီခင်ဗျာမြမာတင်းရဲ့အလင်းကိုက်အနေထားမျိုးကိုကွင်းလျက်ကငွေရတီတူဟန်တီရတန်ဝေးရနေလှန်ကန်ပြီးတော့ဘာသာမမီပြန်ထွက်လာတဲ့ဘောလုံးတော့ကိုရကူမာယုံရှိပိတ်သွင်းယူသွားတဲ့အတွက်မြန်မာကုသမားမြဖူးငုံကာကွယ်နိုင်ခြင်းမရှိတဲ့အတွက်အဖွင့်ကိုခွင့်ပြုလိုက်ရပြီဖြစ်ပါတယ်ခင်ဗျာကုလိုပဲပြန်ထွက်လာတဲ့ဘောလုံးကိုနောက်ခံလူနှစ်ယောက်ကြားထဲကနေပြီးတော့ခူယပ်နူတစ်ချက်ထိန်းပြီးတော့အပိုင်ကန်သွင်းယူသွားခဲ့တာဖြစ်ပါတယ်ခင်ဗျာဗီယက်နမ်တင်းအတွက်ဒုတိယမြောက်အနိုင်ကိုအတွင်းယူပေးသွားနိုင်ခဲ့ပြီဖြစ်ပါတယ်ဗီယက်နမ်တင်းအနေနဲ့ရရှိလာတဲ့တောင်းငံပေါ်ကိုမာတင်းရဲ့နောက်ခံကစားသမားတွေအလေးငယ်အနေထားမှာဗီယက်နမ်တင်းမေဘေကျောင်းပြန်ချပေးထားတယ်ဗီယက်နမ်တင်းမေရာသီအတယောက်ကိုချုပ်ဖို့ကြိုးစားတယ်ကိုရှို့မပေးတယ်ခေါင်းတိုက်တယ်ဒီမှာတင်းရဲ့နောက်ခံကစားသမားတွေကလည်းတောင်းကန်ပေါ်ခင်မာလာထုံးမာတင်ပေးထားပြီခေါင်းတိုက်တယ်ကိုရဲခင်ဗျာဝင်းတိုင်ကြီးတို့ပါခင်ဗျာဒီမှာတင်း58မိနစ်မှာတော့မာတင်းရဲ့ကွေးလေတိုက်စစ်ကစားသမားဝိဒေဂီထွန်းခေါင်းတိုက်ချက်ကိုတော့ဗီနန်တင်းရဲ့ကုသမားတောင်တီကီဥထရန်လိုမဟန်တားနိုင်ခြင်းမရှိဘဲနဲ့တည်တက်တဲ့ခေါင်းတိုက်ချက်ကိုခွင့်ပြုလိုက်ရတာဖြစ်ပါတယ်ခင်ဗျာကီမလာထွန်းကိုရှုကန်တူပေးရေပိတ်တယ်ဘိုးရခင်ဗျာမြန်မာတင်းအတွက်ဒုတိယမြောက်နိုင်ကိုရောဘေသူကျော်တွင်ပေးသွားနိုင်ခဲ့တာဖြစ်ပါလေကီမလာထွန်းရဲ့ပြည်တယ်မှုမှာတစ်ဆင့်မတည်ပြလိုက်တဲ့ပေါ်လုံးကိုဂေဘိုတခဲနဲ့တွင်လုံးပြေရှံလာရောက်အားပေးနေကြတော့လည်းတွေ့ရခင်ဗျာဆောဆောကဘုဒ္ဓမာကီဥထရန်ပို့ထုတ်တဲ့အနေအထားမှာပြန်ရှံထွက်လာပြီးဘေသူကျော်အကောင်းဆုံးပိတ်သွင်းသွားနိုင်ခဲ့တာဖြစ်ပါတယ်ဆောဆောပြောခဲ့သလိုပဲဒုတိယပိုင်းမှာမြန်မာအသင်းအနေနဲ့ကစားသမားတွင်းမှာပိတ်သွင်းဖို့ကြိုးစားမှာတော့ဗီနယ်တင်းကနောက်ခံကစားသမားဘူတီအန်နဲ့လက်ထိတယ်ဆိုပြီးတော့ပနတီတက်မြတ်တမတ်ပေးလိုက်တာဖြစ်ပါတယ်ခင်ဗျာဆောဆောကဘေသူကျော်ကန်သွင်းရမှာအနိုင်ကိုဝင်းတန်ကြီးတို့ကိုယ်ရခင်ဗျာဘုဒ္ဓမာကီယူထရန်ဘလို့မကာကွယ်နိုင်ခြင်းမရှိဘဲနဲ့မြန်မာအသင်းဟာနောက်ဆုံးမိနစ်မှာပနတီကနေအနိုင်ကိုပြန်လဲခြေပါကိုမပေးရရေးပိတ်ဆို့ထားပြီးဗီနန်တင်းပြန်ရတယ်ခင်ဗျာဗီနန်တင်းပဲအနီကပေးထားပြီးအေဒီယိုတီမတယောက်တည်းပဲမြတ်ဘူးမုံပနတီတက်မှတ်ပေးလိုက်ပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ကိုဆွဲတယ်ဆိုပြီးတော့ပနတီတက်ပတ်ပေးလိုက်တဲ့အနေထားဖြစ်ပါတယ်ခင်ဗျာအချိန်မိုမိနစ်30မှာတော့နီးပြာကြီးရော်ဂျာရိုင်နာအနေနဲ့ကန်နေပေးထားပြီမြမာသေးကောင်းဦးတယ်ဗီနန်တင်းမဲ့အဝေးပိတ်သွင်းဖို့ချိုးစားတယ်နီကပြန်ချထွက်လာပြီပေ
ုံထုတ်ထားပြီမြာဖူးမုံကောင်းပါလေခင်ဗျာနောက်ကနေပြီးတော့အလိုက်တင်ပါလာတဲ့ငွေရည်တီမင်းငွေရဲ့ခင်မိုးဝေတောင်ငဘောကန်နေပေးတော့ပြီကန်ကလေးကငွေရဲ့ကမီညဘူးကိုလဲချတဲ့ဘက်မှန်ပြီမလဲဒီခိုးတယ်ခင်ဗျာကန်ချက်ကကောင်းပါကမီခိုးပါတယ်ခင်ဗျာကမလာတော့ဘူးသမားတောင်းတီကီဦးထရန်ငွေရင်တီတူရတကန်နေโอ้บาเลยครับเนี่ยเขตันเว้ยโอ้บาเลยครับเนี่ยแกมี่เหมียวพุงโง่だใบแม้แกนแจกก็ก้าวในด้วยเย็นเนี่ยเตะอ่ะปนดี4ลงแกนตัวมา4ลงตะลงครับเนี่ยแกนเนี่ยไปได้บีแกเน่โคเลยครับเนี่ย